Hello မင်္ဂလာပါမျိုးတို့ရေကဲဒီနေ့ຫນွေဦးကတော့သဘုံရဲ့ view file ကိုပြသသွားမှာဖြစ်ပါတယ်เนาะဒီ view file မှာဒီကောင်ကညဦးရီက2.5ဘာလန်းနဲ့မှမပေးရဘူးဆုတ်ခွာသွားရဲဆိုပြီးဒီကောင်ကပြောထားပါဘူးအဲ့တော့ကျွန်တော်ပုံလေးနဲ့တကွာဒီကောင်ကိုပြောမယ်ပေါ့เนาะကဲအဲ့တော့ကျွန်တော်လည်းအတူတူအရင်ဆုံးကြည့်လိုက်မယ်เนาะဒီ view file လေးကိုညဦးရီပေါ့เนาะညဦးရီက2.5ဒီနေ့ plan နေလို့ပါလို့ပေါ့ဒါတော့ခင်ဗျားတို့ကခင်ဗျားတို့အောက်တန်းကြကြလုပ်တဲ့လုပ်ရတယ်လीเนาะအဲ့တော့ညဝရီမျိုးခင်ဗျားတို့ KNU တွေတကယ်သိမ့်လိုက်ပြီလားမကြည့်ရုံလေး2.5ရှိရလဲခင်ဗျားတို့ဘာလဲလက်မှမရဘူးခင်ဗျားတို့ကအဲ့လိုပဲ2.5ဆိုတော့ဒီလိုပေါ့နော်အနီရောင်ကြီးနဲ့အဲ့ဒီဟွာကြီးပေါ့အလံကြီးနဲ့လို့ပါတော့ဒါတွေကခင်ဗျားဒီဘက်ခင်မှာကြိုက်တဲ့ဆိုင်မှာသွားပြီးတော့လှုပ်လို့ရတယ်โอเคအဲ့တော့ပုံလေးပြမယ်တော့ကဲဒီဟာဘာကျွန်တော်ဆိုင်ရသွားဝယ်လာလားပြတ်သမားแซงตั๋วเว่ล่ะเมมเมโลเดแซงตั๋วเว่ล่ะเปียวตะหมออะละแหน่ตียอเดกองตลอดเลยบอดี้บอจะเปียวตะเดกองเอโลฟ้าเลยซองยันจ่าเมี้ยอ่ะลีตะแกสิดแต่มางาสิดแต่สิดโคยมาสิดโคยอี้ยะเดียตะรองซาดีแล้วปုံนี่แหละไลน์มาบลูเปียนนี่แหละติติเนี่ยตะกองแฟเป็ดยินเลยเดียญาริอ่ะญาริมา2.5บาลันน่ะมาไม่ไปอ่ะเบเนี่ยสุกขวาตั๋วไปบ่เนาะตะกองก็เปียวอะมาจนปုံนี่เนี่ยตะฉะจ่าดาล่ะตะเงินจนจี้ล่ะจี้อะมาตะกองบล็อกปาจ่าเลยสุดาကျွန်တော်2.5စနစ်တကျနဲ့စုပ်ခွာသွားတာမနေ့ကလည်းကျွန်တော်ပြောပြီးပြီ2.5ရဲ့ဘာလက်နဲ့မှမရဘူးအဲဒါပေမဲ့အခုလက်ခင်ဗျားတို့လက်ရှိ2.5ထဲမှာရှိတယ်လွန်ခဲ့တဲ့10မိနစ်လောက်က0.5အတန်ကြီးကြားနေရတယ်အင်းလောက်ပါပြည့်နေတာနော်ဟိုတက်မရဘက်ကပဲလင်းရင်လာလားပါလားတော့မသိဘူးပေါ့ဗျာအင်းဒါကိုလက်တွေ့သက်သေပြမယ်မြားဝူရီမျိုးကိုခင်ဗျားတို့ KNU လို့ပါလို့သိနေဆိုကျွန်တော်ဟိုတနေ့ရက်လည်းပြောပါတယ်ခင်ဗျားတို့ညဝီမျိုးမှာရက်ွက်တက်မှာနော်ရက်ွက်တက်ကဗလီပေါ့နော်ကျွန်တော်ဘုံကြီးကျောင်းဆိုလဲဘုံကြီးကျောင်းပြောတယ်ဗလီဆိုလဲဘလီပြောဟိန်လူဆိုလဲဟိန်လူကျောင်းပြောမှာအကြမ်းမဲ့တောင်းကျန်သူတပုံရှိတဲ့နေရာဘယ်နေရာမှာဆိုချက်ကျောင်းဆိုလဲကျွန်တော်ချက်ကျောင်းကိုပြောမှာပဲအင်းပြောပါဦးနော်ဒီနေ့မြင်ခွင့်နေရာတော့4ဝီဒီပေါ်မှာတော့အမှခေါင်းမှုချုပ်ထားတာ၄အမျိုးသမီးတွေပါလာတာတွေ့ရတာပေါ့နော်အင်းဒါတော့ဓာတ်ပုံနဲ့တော့ထွက်လာတာဟုတ်အဲအဲ့ဒါလည်းထားလိုက်အောင်ဘယ်ရောက်ယူသွားခြင်းလဲ2.5လည်းစနစ်တကျနဲ့စုပ်သွားတာဟာနော်စုပ်ခွာသွားတယ်အဲ့ဒါလည်းဘာမှမရဘူးအခုလက်ရှိဆွမ်းနာလေးနေလိန်ရင်လာနေတဲ့ထင်တယ်ပေါ့နော်ထင်းတာထင်းတာအကောင်းနေနေရောမြို့ပြတ်တာကိုစူတောင်းနေတဲ့လူတွေပေါ့နော်မြို့ကိုပျက်စီးစေခြင်းနဲ့အဲ့ဒီမြို့မှာစစ်တပ်အားပေးထောက်ခံတဲ့လူလည်းရှိမယ်ဂျားနေလည်းရှိမယ်ခင်ဗျားတို့ KNU တွေကိုထောက်ခံတဲ့လူလည်းရှိမယ်တို့စုကြည့်ထောက်ခံတဲ့လူတွေလည်းရှိမယ်ဒါပေမဲ့မြို့ကပြတ်သွားမှာနော်အင်းဟုတ်ပါဘူးအခုခင်ဗျားတို့မြင်နေတဲ့အဲ့ဒီစိမ့်လက်ကန်တာတော့အဲ့ဘာလဲ2.5လို့ပါတော့အဲ့ဒါမြို့ပြင်မှာယူထဲမှာဘာမှမဖြစ်ဘူးကျတို့မူစဲနေတော့လည်းအဲ့လိုပဲအော်စစ်ပြစ်တယ်စစ်ပြစ်တယ်စစ်ပြစ်တယ်ဆိုပြီးတော့မှအာဘယ်နားမှလည်းမသိဖြစ်နေပြောရရင်တော့ line ပေါ်ကပြောလိုက်ရင်မူစဲပဲပြောတာအာချမ်းမီနဲ့မြောက်ပိုင်းမူဆဲမှာဆစ်ဖြစ်နေတယ်ဘာမှမဖြစ်ဘူးမူဆဲလည်းခုနေသည်ပြောပြတာအဲခင်ဗျားတို့အုံနောက်ထဲမှာကျွန်တော်ပြောသလိုပဲခင်ဗျားတို့ထမင်းစားပြီးတော့ထမင်းအသည့်ရှိထမင်းစားပြီးတော့ဒီဖင်ကမစင်အသည့်မရှိနဲ့เนาะမှတ်နေဒါ2.5ကခွာစင်းနဲ့ဆုတ်ခွာသွားပြီးပြီသူကသူလိမ်မှာပေါင်းနဲ့စာနဲ့ဆုတ်ခွာသွားတယ်ဒါကိုလည်းကျွန်တော်ကိုလည်းဟိုအတန်းရှင်းယူပြီးတော့ဟိုဘက်မျိုးတရားမှနေတဲ့ကောင်မတွေကျွန်တော်ပုံရင်းတင်ပြီးတော့တော့ပြောနေကြတယ်စစ်ရဲ့သဘောတဘာဝအကတခုရှိတာမြန်မာနိုင်ငံအစ်စ်ပုံချဲတယ်တော့ကျွန်တော်ကမကွေးမှာလည်းစစ်ဖြစ်နေတယ်ချင်းပြည်လည်းဖြစ်တယ်ရခိုင်လည်းဖြစ်တယ်ကယားမှာလည်းဖြစ်တယ်เนาะရှမ်းမြောက်မှာလည်းဖြစ်တယ်ဟုတ်လားအခုရှမ်းတောင်ဆိုလည်းဟိုပုံးလို့အဲစီတိုင်းလို့ဘာလို့မှာလည်းဖြစ်တယ်အခုမြောင်းဝတီမှာလည်းဖြစ်နေတာပဲဟုတ်လားစစ်သားလေမြန်မာတိုင်းနိုင်ငံလုံးခင်ဗျားတို့ကျွန်တော်ပြောခဲ့တယ်လေစစ်တင်ရ9သိန်းလောက်နဲ့မြန်မာတိုင်းနိုင်ငံလုံးထိန်းထားတာလို့စစ်တီးနေ9သိန်းနဲ့အခုချိန်ကြီးကောင်မလျှော်သေးဘူးဘယ်နဲ့9သိန်းနိုင်မသိဘူးဒီတော့တေးတိုင်းလည်းပုံဆောင်နေတောင်းမုံရမုံသိရမလားလက်နက်ချအလင်းဝင်တဲ့လူတွေကအများကြီးအလမ်းမျိုးထောင်းတဲ့လူတွေကအများကြီးဒါအောင်စစ်တီးအင်အားအခုချိန်ကြီး9သိန်းတပြားသားမှမလျှော်သေးဘူးဒီကောင်ကတော့နောက်ပဲပေါ်တာဆိုရင်ခြေတန်းပို့လိုက်ခြေတန်းနေပြီးအလမ်းမျိုးလေးထောင်းပြီးတတရားနဲ့လက်နက်တွေပါအားလိုက်မင်းတို့ကလေတကယ်တည်းဇော်ဖုံးကြီးမင်းတို့ကောင်တွေကအခုချိန်ကြီးအဲ့စောက်ခေါင်းတွေမှာထပ်ပဲနဲ့စစ်တီးအင်အား9သိန်း9သိန်းဘယ်နဲ့မှ9သိန်းနိုင်မင်းမေလို့ညမှာငါသိနေတာငါလုံးမသားဒီတော့အာမှုလို့ညားရဲကောင်းတယ်ပါတော့နိုင်အောင်တိုက်တော့ဒီစစ်တီညာ9သိန်းကိုအင်းလောက်ပါနော်နိုင်အောင်တိုက်ဒါပေမဲ့ပေးဆက်မှုကတော့သူ့ဘက်ကိုယ့်ဘက်ပေးဆက်မှုကများပါပဲဒါပေမဲ့တက်မတော်သာ
ဥပမာတခုအယောက်100ကျတယ်ဆိုရင်ခမားတို့အယောက်1500လောက်ကျမှာအယောက်2000လောက်ကျမှာအဘာလို့လဲဆိုတော့ခမားတို့ဖိပိတ်မငင်းနဲ့ဖိပိတ်ငင်းတာကြည့်လိုက်တနိုင်ငံလုံးကိုတင်းလို့ရမယ်ဟေ့ဆိုတဲ့နေ့လက်နက်ကင်ခေါင်းဆောင်တွေကိုမေးတာနော်ဟိုအာဝါရဝီဝါရနဲ့ဟိုအာချောင်တွေနဲ့အွန်လိုင်းမှာအာချောင်တွေနဲ့ရုပ်မပြရတဲ့ခေါင်းတွေကိုမေးတာမဟုတ်ဘူးမြန်မာနိုင်ငံမှာငါပြင်းဦးလွင်မှာရှိတယ်အဲအဲ့ဆိုခေါင်းနေအောင်မထွက်ဘူးအသက်ချင်းလောင်းမလားလို့စစ်တပ်အမြင့်ပြက်တယ်မပြက်ဘူးဆိုတာစစ်တပ်ကြာဆုံးတယ်မကြာဆုံးဆိုအသက်ချင်းလောင်းကျင်တယ်ဆိုရင်ဖုန်းနံပါတ်ပေးခဲ့လိုက်အသက်ချင်းလောင်းလောင်းကျင်လားမလောင်းကျင်လားဖုန်းနံပါတ်ပေးကြမလို့အခုစစ်တပ်မင်းတို့ဘယ်နားမှာအုပ်စုတာလဲပြောသမောင်ဘယ်နားကိုတိတ်ထားလဲပြောသမောင်မင်းတို့တဖေးဘလို့ပြောအောင်လဲတရားဟိုပပ်ကြီးစောလို့လေတက်မလားဇုံကไก่လားဇုံကไก่လားသူတို့မှပြေးကြနေမှာရှိရောဇုံကကျင်းလိုက်သူတို့မှပြေးကြမှာရှိရောအဲ့လိုဖြစ်နေမင်းတို့နေပြီးတော့နောက်ဆုံးဆုံးလာမယ်တော့မင်းတို့မကြခဲ့စားရှိငါပြင်ဦးလွယ်မှာနေတယ်ပြင်ဦးလွယ်မှာအဲ့ဆောက်ကောင်းနေမှာပြင်ရအားပေးထောက်ခံတယ် NND အားပေးထောက်ခံတဲ့လူဒီစစ်တပ်ကြီးအမြင့်ကိုပြည့်ရမယ်ဆိုတဲ့ကောင်ရှိရင်ပြင်ဦးလွယ်မှာရှိရင်ကိုဖျောက်လာခဲ့လိုက်ရောက်တမ်းမလားတောင်းတော့တော့ဘာမှပြောကြမလို့လောင်းကြီးစားကြီးမင်းအဲ့မှာထိုင်မယ်လေစားတော့ဆိုင်ပြင်းဦးလေးမှာပေါ်တယ် Friday တို့ Fee တို့နော်အဲ့ကောင်အဲ့ဆော်ခေါင်းနေရပဲစိန်ခေါင်းနေတယ်တကောင်ဘေးကိုမသွားရုပ်တည်းမင်းအဲ့လောက်တတိရှိစားချင်းနေမင်းအဲ့လောက်ယောက်ျားပီတာနေတယ်သူကလေရခိုင်တို့ဘာလို့သူကလေရခိုင်တို့ဘာလို့သွားရုံလားအဲ့ဆော်ခေါင်းနေရနေကာကွယ်လုံချုံရေးအပြည့်နဲ့တည်းမလားဆော်ခေါင်းနေနေဆော်အာချောင်းနေတရောင်းစားမင်းအဲ့လောက်တတိရှိနေသူကအမှရခိုင်တို့ဘာလို့ဟုတ်တယ်မလားရခိုင်တို့ဘာလို့ကြာမသွားဘူးအဲ့ဒီဦးလင်ဆော်ခေါင်းနေနေတကောင်တည်းမလားအာကျဲနေတာအများကြီးစားတော့ဆိုင်နေကြိုက်တဲ့နေရာမှာချင်းလိုက်အင်းတော့ပါဘာလဲရခိုင်တို့ကချင်းထည့်ရလားတွေ့ရလားဇော်ဘုံရုံအပြင်မှာတယောက်ချင်းတွေ့ရလားတွေ့ရုံလို့မျိုးတွေ့ရလားပြင်ဦးလေးမှာကြိုက်တဲ့နေရာမှာခေါ်လိုက်တွေ့မလားခွေးချင်းခွေးချင်းခိုးကြောင်ခိုးဟဲ့ပေါ့လို့ပဲသာအောက်တန်းသာဆန်ကုန်မြေလေးတဲ့အချင်းစရိုက်တွေနဲ့တော့မလာနဲ့ဘောရအောင်မင်းစီကဘလို့မှမလာရုံလို့တက်မတော်အမြင့်ပြတ်သွားမယ်လို့ပြောရဲတယ်တက်မတော်ကြီးကိုဘယ်နှစ်ပဲချိန်ပဲကအပြုတ်တိုက်ပါမယ်လို့ပြောရဲတဲ့ကောင်ရှိမြန်မာပြည်မှာကြိုက်တယ်ကောင်လောက်ဆမ်းမောင်အင်းနေဆမ်းမောင်မင်းတို့တက်မတော်ယူအမြင့်ပြောင်းတိုက်ရမယ်ဆိုတော့မင်းတို့တက်မတော်290လောက်လက်နှက်ဒီပါညာစူးစီးတိမ့်ခိမ့်သိမ့်လာတာလीအဲ့ဒါငါတို့ PDS ဆိုတော့3နှစ်ပဲရှိသေးတယ်အခု3နှစ်သားမင်းတို့ဖင်ချနာမလားဖင်ချမင်းတို့မှာဟိုနေရာဆိုလက်ပြည့်ရဒီနေရာဆိုလက်ပြည့်ရဟိုနေရာဆိုလက်လမ်းမြူထောင်ဒီနေရာဆိုလက်လမ်းမြူထောင်မဟုတ်ဘူးလားငါလုံးမှတရုံးသားမင်းဒါ3နှစ်ပဲရှိသေးရနော်ဟာလား3နှစ်ပဲရှိသေးရ3နှစ်သား PDS ကမင်းတို့290စတက်ကိုအခုချိန်ဒီမှာအခုလောက်ဒီဟိုလုံးပြနိုင်နေဆိုတော့မင်းတို့တတိထားဖို့ကောင်းနေတိဖို့ကောင်းနေဟုတ်လားငါလုံးမှာခွေတရောင်စားလာမယ်မင်းနောက်တဲ့အနှစ်လေးကြာလေမင်းတို့စတက်ကပြေးကြမြည်မရှိတော့ဖြစ်တော့မယ်ဟုတ်ပြီနော်တက်မလို့ဆိုတာငကန်းသွားရင်ငဆွေလာတယ်ဆွဲထင်းလာတယ်ဦးမင်းမရှိဦးမင်းအောင်လာရင်တက်နောက်ဘလူးလာမှာပဲဘယ်သူရှိရပြောတော့ဘာမှလွမ်းစရာမရှိဘူးအဲအဲ့တော့မင်းတို့လို့ပေါ့လို့ပဲသာအောက်တန်းသားဆန်ကုန်မြေလေးတွေမင်းတို့နေလာအဲ့ဒီမြောက်ဝတီမှာအဲလောက်သမောင်ဟမ်မင်းတို့မနေမြောက်ဝတီမှာမနေဘဲနဲ့ဘာလို့မြောက်ဝတီမင်းအောင်နေလို့လားပြင်းဦးလေမှာမင်းတို့နေလားဆိုလည်းမနေဘူးပြင်းဦးလေကဖြစ်ပြီးရောဆိုလိုက်မြောက်ပေးနေတယ်ဖြစ်ရမှာမင်းတို့ဖြစ်ရမှာဖြစ်ကိုဖြစ်ရမှာတို့နိုင်ငံသားမှာကျွန်ခံနေတယ်ကျွန်နေမို့ဖင်းမှာခံနေတယ်ဖင်းခံလေမင်းသမီးကိုလာလို့နေလို့လားအဲ့ကောင်ကြီးပြောတယ်မှာမင်းသမီးကိုလာလို့နေပြီးတော့ပြင်းဦးလေမှာနေရဲ့လူမရှိပြင်းဦးလေမှာနေရဲ့လူကတော့ပြင်းဦးလေမျိုးပြတ်ပါစေဘာမှဆုံးမတော်ဘူးမြောက်ဝတီမှာနေရဲ့လူကမြောက်ဝတီမျိုးကြီးပြတ်ပါစေဘာမှဆုံးမတော်ဘူးမင်းတို့လိုင်းပေါ်နေရှောက်လို့တာအော်တာပါမအော်ရမလို့ဆောက်တာ။အမမင်းတို့ကဗီဒီယိုပိုင်းနဲ့ပြပြီးဒီနေ့ညနေ9နာရီသွားရိုက်ထားတာ။အင်း။မင်းဒီနေ့ညနေမှနေရဲ့လူဒီဗီဒီယိုပိုင်းနဲ့ရိုက်ကြတာမှငါပြတာပုံနေရလား။ကြည့်အမမင်းပြလို့။ဘာလဲတိုင်းပြည်ကိုပြက်လို့ပြက်စီဖြစ်စေချင်နေတာ။ဟမ်။အောက်တန်းသားတွေ။အဲ။အောက်တန်းသားသူ။အောက်တန်းသားတွေ။အောက်တန်းသားတကယ်သူ။ဘာလဲမဟုတ်လားတပန်းဘယ်လိုလာတတ်မအောင်လာလေ။ခိုးချောင်ခိုးဝဲနဲ့။ဘယ်တက်လို့ရမလဲ။မင်းကလုံချုံလေးပြင်းနေဒီဆောင်းကောင်းလေးတွေထွက်မှာမဟုတ်လား။ဒီလိုတွေလူကြီးတော့လီးလောက်ရှိသေးတယ်။လီးတယ်ပဲထိုးမှာရအောင်။တတိနဲ့မထိုးဘူးအဲစားရှိလာပြောလိုက်နေပြန်နာရီစင်လာခဲ့လိုက်ပြန်နာရီအိုက်ပီဦးလေးတော့ပတ်ချင်းနေစောက်တောင်းသားအမတ်တကြံမမင်းကိုချောင်းတယ်မလာခဲ့လေစစ်တက်ကတူတွေတော့ဟိုစားပြီမင်းတို့တောင်းနေမှာတော့ရုပ်ပတ်တချင်းနေဒီပြူးလေးဝင်လာကလာတယ်တတိရှင်ပြူးလေးလာတယ်စောက်စင်းလေးစစ်တက်ကတူတွေလည်းလာလို့မရဘူးတက်မလို့ area နဲ့ဘယ် area မှကိုလာလို့မရဘူးမင်းတို့စောက်တက်မလို့ area ဘယ်သူကလာခြင်းမလဲပြီးရုံခွေတောင်းသားကြီးရဲ့ကဲတကယ်ကြီးတို့ဗီဒီယိုဟန်လေးကဒီလောက်ပဲနော်ဒီမှာဒီကောင်ဒီထဲမှာဘလို့ပြောလိုက်တာတကယ်ကြီးတို့မြင်နေနော်ကျွန်တော်တကယ်ဒီကောင်ပြောလိုက်လို့သဘောကျတယ်ဗါတဲ့အာနှစ်ခွန်ငါတက်ကဗါတဲ့ဗါပစ္စည်းမှမပေးရပဲနဲ့အာစုတ်ခွာလာရေဘောနော်ပုံနေရထွက်နေဒီကောင်မသိဘူးဒီကောင်တိရတိနေတက်တက်မှဖာကြနေပြည်သူမင်းအဲ့လိုရင်လို့ပြည်သူလူတို့ကိုဂျင်းတယ်လို့ညားတော့ကိုမေကိုလို့ရလားမင်းလားမသိမသိမယ်ပြည်သူလူတို့မင်းတည်းတည်တယ်ဘယ်နှမ်းမှာဗါရှိရဲ့ဘယ်သူတွေကဘလူးကိုတင်းလိုက်ပါလဲဆိုတော့ဟုတ်လား
မင်းကတော့အဲ့စောက်ခေါင်းเนี่ยနေဟိုလူပတ်စိန်ကိုဒီလူပတ်စိန်တခါလာလဲလာလာခဲ့နိုင်စင်တခါလာခဲ့နိုင်စင်လာခဲ့မင်းအဲ့လိုတတိချင်းသွားလေရခိုင်တို့ဘာတို့မင်းအဲ့လိုじゃမသွားရတော့မလားကိုမေကိုလို့နာလုံးမှာဒါကဲအဲ့တော့တငယ်ချင်းတို့ဘေးဖန်ရဲ့ဒီလောက်ပဲပေါ့နော်ဒီတရောင်းစားကိုတငယ်ချင်းတို့ဗာပြောချင်တယ်ဆိုတော့ comment လေးဝင်ရေးခဲ့မလို့အားလုံးချစ်တယ်ဘိုင်ဘိုင်